มาคู่ตลอดไม่มาเปล่าใจใส่เสียอธิบายนี่อ่ะลุงเงินสามแพ้จ้าเรารัฐาสาบีอยู่ใส่เหมือนซาเราอินเทอร์เน็ตปอมมาไปเฉยดิโกงนี่ดิตะลุงหน้านี่เจ๊งแจ๋ล่ะไอ้นี่ก็เปล่าใจตรุบอกล่ะแหละลักษณะจนกว่าไหนเนี่ยลุงเงินพี่เนี่ยจนแล้วนี่ไปออนไลน์ต้มเนี่ยจนว่าขะญาติเราก็น่าไอ้นี่เหรอลุงเงินนี่สามแพ้พูดโลบอกยิงไอ้นี่ไอ้มาสาวสิชื่อล่ะสาวสิไม่ชื่อป่ะนะครับหรอหรอไอ้มาสาวสิชื่อล่ะชื่อโทรอ่ะนี่จี้ล่ะแยกกว่าแท้มาสาจิได้ชื่อล่ะเจ้ามาบ่สาจิได้จี้สิล่ะจี้แม่ไอ้สาจิได้อย่างดาวไปดาล่ะพะนะล่ะก็ไปได้ดูแม่บ่เออแล้วไอ้นี่มาสินซ้าอ่ะบ่พัดเตะดูอยู่แล้วอะเพิ่นมาบอกนะพัดโหลยาได้ตอนวินจิชื่อล่ะดาวโหลพันที่ไปอ่ะนัมเบอร์2ออนไลน์หมอตัดตัวได้ลุงเหงิวคิดเปียงตัวเปลี่ยนซิงเกิลโหขอโหลเหรอไม่อ่ะเหรออะแล้วส่วนเราโกไรออนไลน์หมอตัดไปอ่ะเราโกไรออนไลน์หมอมาสายีทั่วตะเนี่ยสายีอารมณ์ของออนไลน์หมอมาตีไปดิตะเกเรดาดีซีบ้ายเนี่ยตั่วเยซีบ้ายยาสมมุติကိုရရတဲ့စာဂျာနယ်ကစာကိုဂျာနယ်မှာပြီးကျင်ဝင်ဖတ်လို့ပြောမှာပေါ့ online မှာတင်ပေးတယ်တော်တော်လေးပါပဲရှားပါတယ် PDF ဖိုင်တင်ပေးရင်တော့မှ mobile ဖုန်းနဲ့ပြောချင်တဲ့ဆရာတွေအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်စာရေးရာကြီးရဲ့ရွယ်ချက်ဒီစာဖတ်စေခြင်းတတ်တတ်ပဲကျွန်တော်ဒီဒီဟာကိုစီးပွားရေးကလုံးဝမတွေ့တဲ့ကြောင့်ပေါ့ဒီစာအားလုံးဒီ online မှာတင်ပြီးသား online ပေါ်ကနေစုပြီးတော့တတ်တတ်မှန်မှန်လေးတင်ထားခြင်းနဲ့အချိန်ရတယ် live မှာ live ရမကောင်းတာနဲ့ပြန်ရှားတာခက်တယ်တချို့ပုံတွေပြန်ဖတ်ခြင်းစာဦးလေးနဲ့ဆိုရင်လွယ်တယ်ဆိုတဲ့ကြောင့်မလို့စာအုပ်ထုတ်ခိုင်းလို့ထုတ်ရတော့ဒီစားဟာ78နေရဖြစ်တယ်ကိုရတော့တမဥဒ္ဒထောင်ဒီတော့ကနောက်ဆုံးပဲမြန်မာနိုင်ငံမှာစားဟာဥဒ္ဒထောင်ကိုကိုအောင်ရောင်းမှုတော်တော်လေးကိုရောင်းနေရတဲ့အချိန်မှာကျွန်တော်ဥဒ္ဒထောင်ကိုတပတ်အတွင်းမှာအခု10ရက်တော့တမဘာဖြစ်တယ်ဒီနေ့လည်းကုန်မယ်လို့ပြောနေတာပဲအဲ့တော့မဖတ်ဘူးလို့ကျွန်တော်ကပြောတာကိုလက်မခံဘာဖြစ်လို့လဲဆိုကျွန်တော်အခုလက်တွေ့အခုမရတော့ဘူးတော်တော်လေးရိုက်တယ်ညရတယ်မယ်မန်မေတော့မန္တလေးကလည်းအမြန်ပြေးဝယ်လို့မန္တလေးမှာလည်းစိတ်ကူးရှုံမှာသွားကြည့်ရခဏဝယ်ရှုံလို့ပြောတယ်ဟောမလေးဟိုတောင်းလို့ပြောပါအလံပြောတယ်မိတ်ဆွေပြောပါအဲ့တော့မဖတ်ဘူးမဟုတ်ဖတ်လို့ရတယ်အတိုင်းတာလို့အဲ့တော့အဲ့စာတို့ကိုကိုင်ကြည့်လိုက်သူဖတ်ချင်စိတ်ရှိရမယ်နံပါတ်1ဇင်းလုံးအစီအစဉ်ရမယ်ဇင်းလုံးအစီအစဉ်ပြရမယ်အဲ့တော့ပြောမှာပေါ့ဖုန်းကဘာတစ်ခုတော့3000ပေးဝယ်တာဒီစာအုပ်တို့2000ဆိုတာမများဘူးလို့ပြောပါလိမ့်မယ်အဲ့ဒီမဲ့ကျွန်တော်ကအဲ့စာကိုရှေ့ရတယ်အနည်းဆုံး1000ရောင်းလို့အဲ့စာကိုရတယ်ပုံနဲ့တူနေနားလေဆရာပါလို့ရှေ့ရတယ်ငါဖတ်စင်ကျွန်တော်ရောင်းမှာဘာလို့ပြောချင်လဲဆိုတော့ကျွန်တော်တို့စာဖတ်ဖို့အတွက်စာရေးသူတွေကလူငယ်တွေကိုဆွဲဆောင်ရတယ်ဆွဲဆောင်ရတဲ့အချိန်မှာ promotion လုပ်ရတယ်ဖတ်ချင်အောင်လုပ်ရတယ်ဖတ်ချင်အောင်လည်းကြည့်ရတယ်ဖတ်ချင်နိုင်တဲ့နှုံးထားလည်းဖြစ်ကြတယ်ဖုန်းကဘာကို3000ပေးဝယ်တာ14ရက်နေပြီးအယုတ်ကြီးကြီးဝယ်တာသူဝယ်ချင်လို့ဘာဖြစ်လဲဝယ်တာဒါကသူတိချာမဝယ်ခြင်းဒါပေမဲ့ရှေ့ရလို့မဆိုးပါဘူးလေမကောင်းတဲ့အဲ့လိုစိတ်ရောလုံးလာတယ်လမ်းမှာကထွက်ကြည့်လမ်းမှာစားအုပ်တော့တွေ့တယ်ပါဒီစားအုပ်ရလို့တွေ့တယ်ဖတ်ကြည့်ရစားအုပ်လေးကကောင်းတယ်ဒီဆိုပြီးအဲ့ချိန်မှာမင်းပြီးတာနဲ့စားအုပ်လေးဖတ်ကြည့်ရလို့မဆိုးဘူးဆိုတော့ကျွန်တော်ဘာလို့ထပ်သွားကြည့်လဲစေတော့ဒါလူရဲ့တဘောကဒီလိုကိုသွားကြည့်ရင်2000လောက်ဆိုနည်းနည်းပါပဲသွားကြည့်ပါစင်လာပါ1000လောက်1200လောက်ရှေ့ရလောက်အဲ့ဒါဆိုပါဖြစ်တယ်ဟိုနည်းနည်းတော်တယ်လောက်ဆိုတာဝယ်နိုင်တယ်အဲ့ဒါဘာဖြစ်လို့လဲကျွန်တော်တို့ကဒီစာပေနဲ့ဒီကြနဲ့ရှင်းလို့မရဘူးလေခုနကပြောလို့ဆိုင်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 ပွဲကိုလက်မရောက်တော့တန်းစီစောင့်နေတာနဲ့ကိုယ်နဲ့သွားရှင်လို့မရဘူးသူကဆိုင်ဆိုင်ပွဲအောင်လို့ဒါပဲတချို့ကအဲ့လိုဒီ level မတူဒီ level ကသူတို့ဘာဖြစ်နေရလဲစိတ်ဝင်စားနေတာဒီ level ကအရင်စိတ်ဝင်စားနေစိတ်ဝင်စားတဲ့ level ကိုစိတ်ဝင်စားလာအောင်ကျွန်တော်တို့ promotion တွေလုပ်ဖို့လေလိုပါတယ် discount တွေပေးဖို့လေဒီ why marketing theory อ่ะအဲ့ဒါမလို့ကျွန်တော် line မှာအခုဒီစာအုပ်တစ်ထောင်ပြတ်တာလေအခု PDF ကတင်တော့မှာနိုင်ငံခြားအခုစာအုပ်ရောက်သွားတာဆိုတော့ New Zealand နဲ့ Korea ကိုရောက်သေးတယ်သူတို့လူကြုံတွေကဝယ်ပြီးထည့်ပေးလိုက်လို့ကျွန်တော် online ကကြီးတာဆိုတော့လူတိုင်းသိတယ်စင်ကူကလည်းသိတယ်မလေးကလည်းသိတယ်သူတို့လိုချင်တယ်စင်ကူကို3လပိုင်းစာအုပ်လိုချင်ထည့်ပေးမယ်တိုးဒီမဟုတ်ဒီတစ်ထောင်ကုန်တာနဲ့ကျွန်တော် PDF ဖမ်းပြီးတော့ online မှာလင်းတင်ပေးမယ်နိုင်ငံခြားလူတွေအတွက်ဟိုအလုပ်ပေးမယ်မေးဖို့ကျွန်တော်ဘာလုပ်မလဲ PDF ဖမ်းပြီးတော့မေးရည်ပြန်ပို့ပေးမယ်သူတို့စဉ်းစားထားတယ်အဲ့တော့ဖတ်စီခြင်းလို့ကိုလုပ်တဲ့အတွက်ကြောင့်မဟုတ်
လူငယ်တွေစာမဖတ်ဘူးလို့မပြောကြပါနဲ့ဖတ်ချင်လောင်ကျွန်တော်တို့ဘာလို့လုပ်လဲတော့ဖို့လို့ပါတယ်စာဖတ်ချင်ရဲ့အကျိုးကျေးဇူးကိုလည်းမြင်ဖို့လို့ပါတယ်အခုနပြောလိုက်တယ်နံပါတ်၄ skill ဖြစ်တဲ့ knowledge skill ဟာဘာနဲ့အတူလို့ဆိုလူတစ်ယောက်ရဲ့အသိဉာဏ်ပညာအတတ်ပညာ skill တွေမျိုးလုံးနဲ့တူတယ်မျိုးလုံးကန်းနေရင်လည်းလုပ်လို့မရဘူးခုနပြောတဲ့ computer skill တွေ sorry I language skill တွေပတ်စပ်နေတူပါတယ်အားနေရင်လည်းဆက်ဆံလို့မရဘူးICT skill တွေလက်လေ6လောက်တွေရှိပါတယ်လက်လေ6လောက်တွေမပါလဲနိုင်ငံတကာလက်ဆက်ဆံလို့မရဘူးအဲ့ဒါတွေအားလုံးကောင်းပြီမယ်မင်း knowledge ဆိုတဲ့အုံနောက်ကြီးမပါရင်လည်းအလကားပဲဘာလဲကူလဲဆိုအကန်းအသင်းနဲ့အယူအသင်းနဲ့ဘောလုံးကန်တယ်လို့ပဲနော်ကြောက်ပြမယ်ဘောလုံးကန်ကြတယ်အကန်းနဲ့အယူနဲ့တသိန်းကကန်းနေတယ်သင်းကယူယူနဲ့ပြောတဲ့အဲ့ဒါအဲ့တော့ဒီမှာလဲဟိုကန်းတဲ့လူတွေကန်လို့ရအောင်ဘာလို့လဲဆိုဘောလုံးမှာချူလေးတွဲထားတယ်ကောင်းကောင်းလုံးကြားလို့ရှင်ပါလို့မလဲအဲ့နောက်ပေါ်အကန်းကြီးကပြေးလိုက်ပြီးတော့ကန်တယ်ပေါ့အဲ့ချိန်မှာဘက်ကလည်းမော်ရီမိုဒီဘက်ကလည်းဖာဝီဆန်တယ်ပေါ့နော်အချိန်မှာအကန်းအသင်းရဲ့မိပြပြောတယ်နော်မင်းတို့ချူတန်ကြားရင်လိုက်မယ်အယူသင်းရဲ့မိပြအောင်ဒါပေမဲ့သင်္နန်းသားအဲ့ဒီကျောင်းသားတွေကမြည်တယ်ပေါ့ဘောလုံးကန်တယ်လို့ပြောပလေယာရဘောလုံးပွဲမှာနိုင်အောင်မလုပ်ခဲ့ရမယ်နိုင်တယ်ဆိုတော့ဂိုးပေါက်တွေကိုဘိုးဝင်သွားရဲ့နိုင်ပြီဒီဂိုးပင်းသားသွေးနိုင်လေလေနိုင်တယ်အဲ့လိုရကိုတဲလိုက်တယ်ဘဘကတော့မင်းတို့ကတော့ကွာကြိုးစားပြီးတော့ကန်ကြီးကိုတဲတဲ့ကြားသွားရင်တော့လေဝင်ပါဘူးအဓိကမင်းဘောလုံးနဲ့ကြားရအောင်တော့ပြေးပြီလိုက်ပါအဲ့လိုနဲ့ပွဲဆပြီးတော့ခရီးတို့လည်းပြီးပြီးဆို15မိနစ်တွေပွဲပြီးသွားတယ်အယူအသင်းကငိုပြရှုံးသွားတယ်ဘာဖြစ်လဲဆိုဟိုဘက်ကသွားကန်နေပြေးပန်းတယ်ကိုဘိုးရှိကိုကတည်းကကြီးပြမပြောလိုက်အောင်သူပြကိုဟုတ်ကဲ့ဘာလဲဘာဖြစ်လဲဒီနေ့ဘာလို့ဆက်ထားတော့ဘာလို့ဆက်နေအောင်လဲဘာဖြစ်လဲဆက်ထားတယ်ဆက်ထားမင်းတို့တော့ဒီလိုပြန်ရှုံးပါခြေရင်လက်တွေမျိုးလုံးတွေကောင်းနေမယ်ဘာမကောင်းလို့လဲပညာတွေဘယ်တော့ပဲတက်ပါစေအရန်ကောင်းတယ်ဆိုရဲမလိုက်ဘူးညွားလို့ဘူးရဲကိုကတော့ပါရဲ့ကစောခြင်းဘက်တစ်စက်ကြာသွားရင်တုံ့မဟုတ်အစင်တစ်စက်ကြာသွားရင်စားလို့မရအဲ့လိုပဲမင်းမျက်စိကောင်းတယ် professional ကျွမ်းကျင်တယ်ဘာသာကောင်းတယ် english လို့ဖွင့်နေအောင်ပြောတတ်တယ်လက်တွေကွန်ပျူတာကျွမ်းကျင်တယ်ဒါပေမဲ့မင်းအုံနောက်ကြီးကမကောင်းရင်တော့ဒီပညာမရှိရင်တော့နှလုံးသားမရှိရင်တော့သွားပြီးအကုန်ပုံမှာဘာမှရှင်းလို့မရအဲ့ဒီအတွက်ကြောင့်ကျွန်တော်တို့စာဖတ်ရတာဒီအုံနောက်ကိုခွန်အားဖြည့်ဖို့ဒီရင်ဘက်ကိုခွန်အားဖြည့်ဖို့စာဖတ်ရတာကျွန်တော်ခုနမင်းတို့ပြင်လိုက်တယ်28နှစ်ဒီ28နှစ်မှာအခုရောက်နေတဲ့နေရာကိုဖြတ်လာတာနိုင်ကြောပြီးတော့ဂျင်ဝယ်ပြီးတော့ဆောက်လိုက်တာတော့မဟုတ်ဘူးဘာလို့ဖြစ်ရလဲအဲ့ဒါလည်းအများကြီးပြောတယ်အများကြီးဖြတ်ခဲ့ရတယ်အများကြီးကြော်ခဲ့ရတယ်အဲ့အချိန်မှာဆာဖတ်ချင်းကပေးတဲ့ဘုသူကြီးနဲ့အများကြီးကြော်ခဲ့ရတယ်အဲ့မှာကျွန်တော်ပြောခဲ့တယ်စိတ်ညစ်စရာရှိညစ်ပါစိတ်ထဲမကြောက်ပါနဲ့လို့ကျွန်တော်ဒီစာသုံးတဲ့မှာရေးထားတယ်လူဘဝမှာဘဝတစ်ခုကိုဖြတ်တယ်ဆိုတော့ပန်းချင်းလမ်းကိုချောက်ရတာတော့မဟုတ်ဘူးကောင်းတဲ့ခါလည်းကောင်းမယ်မကောင်းတဲ့ခါလည်းမကောင်းတော့ဘူးဝိုင်းဝိုင်းနဲ့ချင်းပေါ့နော်ကန်စမာဆိုတာကချိုးတယ်လေခါတယ်လေအဲ့လိုပဲပေါ့ချိုးခြင်းလေချိုးမယ်ခါခြင်းလေခါမယ်အဲ့ဒါကိုကျွန်တော်တို့ဖြတ်သန်းနိုင်တာပဲ never give up လုပ်ပါမယ်ချိုးခြင်းလေချိုးမယ်ခါခြင်းလေခါမယ်စိတ်ညစ်စရာရှိညစ်ပလားစိတ်မညစ်လို့တော့မရှိဘူးလူပဲလူတယောက်မှာအခက်အခဲသောကဒုက္ခတော့ဘာလို့ကြောက်ရှိကြမှာဒါမှမဟုတ်စိတ်ဓာတ်မကြစိတ်ရကြရင်တော့ပြီးသွားပြီ MPD connection လို့ပဲပြန်အောင်တက်မလာစိတ်ရကြရင်လုံးလို့မရတော့စိတ်ထက်မကြမှာဆက်လုံးလို့ရမှာကျွန်တော်မှာ physically ရောက်ဆိုလို့ရှိရင်အဆင်မပြေဘူးဒါပေမဲ့ကျွန်တော်အဲ့လောက်တော့စိတ်ရကြတယ်လို့ရှိဒီနေရာရောက်လာပြအကြောင်းမရှိဒါပေမဲ့ကျွန်တော်လုံးဝစိတ်ထက်မကြအောင်ကြိုးစားခဲ့တယ်ဒါမှအခက်ခဲတွေအများကြီးကြုံခဲ့ရတယ်အဲ့ဒီအခက်ခဲတွေပြန်ပြောပြရင်ထောက်ရမန္တလေးနဲ့ပန်းနုတွေနဲ့ပေါင်းရိုက်မှာရဘူးလည်းမပြီးဘူးတကားလည်းဆရာကြီးကြီးကိုပြောတာထာဝရမန္တလေးနဲ့ပန်းသီးနဲ့ပေါင်းရိုက်ပါပဲပြီးမှာတကားလည်းတမပြီးဘူးပြောသနာဘောဆိုတာအများကြီးပဲခက်ခဲကြမ်းတမ်းနေအဲ့ဒါမှ give up မလုပ်ပါနဲ့အရှုံးမပေးလိုက်ပါနဲ့ဆက်လျှောက်ပါလူကခုနပြောလို့စင်ပုံမြင်မှလို့ပဲတခါရှုံးနိုင်တဲ့အမြဲမရှုံးပါဖားလို့ပဲကျွန်တော်တို့ဒီနေ့ကောင်းမွန်တာလွန်နဲ့ဘောတစ်ခုရောက်ဖို့ပြအားရှိတဲ့အချိန်မှာမလုပ်ရပါဘူးခေါင်းလိုက်ပါမယ်မခုံငင်အားမရှိသေးရင်ကို့ဘာလို့ရပါဖြစ်ရဖြစ်ရမယ်အားအ ਨੇ စုံဘယ်နှခုရှိလဲလေးခုရှိရ professional ကျန်ရမယ် language တက်ရမယ် high skill ကျန်ရမယ်ဘုဟုတုတိပညာဘုဟုတုတာ
ပြည့်စုံပါတယ်အဲ့ဒီမှာကျွန်တော်ဒီစာဖတ်ခြင်းရဲ့အကျိုးကျေးဇူးကိုနောက်ဆုံးလေးနဲ့တစ်ချက်ကျွန်တော်နည်းနည်းပြောချင်တယ်2010မှာကျွန်တော် online ပေါ်မှာစာရေးရတဲ့အချိန်မှာ Facebook ပေါ်မှာကျွန်တော်စာရေးရတဲ့အချိန်မှာကျွန်တော်သိတယ်အပြောင်းလဲတစ်ခုဖြစ်တော့တယ်အပြောင်းလဲဆိုတာ offline ကနေ online လုံးဖြစ်လာတော့တယ်နိုင်ငံတကာမှာလည်းပုံလေးတိုက်ကြရအစားအမ news magazine ဆိုမနှစ်ကစပြီး offline မထုတ်တော့ print တက်မထုတ်တော့ online မှာပဲတောင်းတော့တယ်အဲ့တော့ဒီ online ပေါ်ကိုလူတွေတော်တော်များများပါဖြစ်လာတော့တယ်ရောက်လာတော့မယ်ဆိုတော့သိတယ်ဒါပေမဲ့အဲ့ချိန်မှာကျွန်တော် platform တစ်ခုရှာတယ် online ပေါ်မှာဘယ်နေရာကနေ platform ယူမလဲဆိုတော့ blog platform တက်တည်တယ်အဲ့ချိန်မှာ blog ဟာစပြီးပေးနေပြီ2010မှာ blog စတည်နေပြီကိုညီမင်းဆက်တို့ကိုနေဘုံလက်တို့အစရှိတဲ့ပြည်အများကြီးပဲညီနေမင်းတို့ကိုပေါ့နီးပညာတို့အများကြီးအဲ့တော့သူတို့ဟာဒီနီးပညာရပဲဖြန့်မှုကြတယ်ကျွန်တော်ရဲ့အင်္ဂလိပ်စာနယ်ပယ်ထဲမှာအဲ့လိုပေးတယ်တယောက်မှမရှိသေးဘူးကျွန်တော်ဒီမြန်မာပြည်ရဲ့တကယ်ကို crowd education ကိုကျွန်တော်ချီးကျူးတယ် entrepreneur ပဲတော်တော်ပမာဆုံးစလုပ်တာအဲ့တော့ကျွန်တော်စဉ်းစားတယ်ဘယ် platform မှာနေရင်ကောင်းလဲဆိုတော့ Facebook ကိုတော့တွေ့တယ် Facebook ကိုစတော့နေတာပဲသူ့ရဲ့ပုံစံအရလည်းပေါ့မယ်ဆိုတာသိတယ်အဲ့တော့ငါ Facebook ပါပဲရှိတော့မယ် blog ကိုမရှိတော့ဘူးအဲ့တော့ဒါဆိုကျွန်တော်အင်္ဂလိပ်စာတက်ရုံနဲ့မြေပညာတွေမကျွမ်းကျင်ရင်ကျွန်တော်ကိုယ်တိုင် blog ဆောက်ထားပါတယ်အခုဆိုကျွန်တော်ရဲ့ asm.com ကကျွန်တော်ကိုယ်တိုင်ဆောက်ထားတဲ့ website ပဲအဲ့တော့အဲ့အရာတွေကိုလုပ်ဖို့အတွက်ဆိုရင်ကျွန်တော်ခုနကပြော skill တွေမှာကျွန်တော်ဘာလဲပါဘူးလဲ high skill skill လောက်ပါဘူးလို့ရတယ်။အဲကြောင့်မလို့ကျွန်တော်စပြီးတော့ Facebook ပေါ်မှာစာရေးတယ်။ရေးတဲ့အခါစာရင်းအများကြီးပဲရေးတယ်။ဘယ်သူမှ like လုပ်ပါဘူး။ဘယ်သူမှ like လုပ်။လူရဲ့သဘောတော့ပါပါ Facebook ပေါ်တင်လိုက်တာလည်းဘာလို့ခြင်းလဲ။ like လုပ်တယ်အတိအမှတ်ပြောတယ်ဘယ်သူမှ like လုပ်ပါဘူး။ဒါကလူရဲ့သဘောပါပဲ။စားရတယ်ချက်ချင်းမဖြစ်တော့ဘူးခုနကျွန်တော်ဆွပြလိုက်တယ်ဒါတိတ်တိတ်ချင်းဆိုင်းဆိုင်းခန်းလိုက်ပထမဦးဆုံးချောကလေးအောင်ရေခဲမြေအိမ်မက်များအခွေကိုထုတ်တယ်ဘာတို့မှမသိဘူးကြာအဲ့ဒီမှာဗန်ချင်းပါမှန်းတော့မသိလိုက်အဲ့လိုကျွန်တော်ကြည့်နေတယ်အဲ့ဒီခွေပြီးတော့ဘာကိုဆက်ထုတ်လဲအာဝေးကျန်တယ်ဒီဘာမက်တန်းနဲ့ချောကလေးအောင်ရေခဲမြေအိမ်မက်များကြားလိုက်မှာအများကြီးကျုံးဒုတိယမြေဘူမီကိုထုတ်တယ်ဒုတိယမြောက်ရိုမီယိုထဲမှာအခုနာမည်ကြည့်တဲ့ချင်းကမိုးလင်းတိုင်းစခဲခြင်းကိုခံစားဘာသာနေတာမင်းနဲ့ငါညထုံးမတ်ချက်အိမ်မလီအဲ့ဒီချင်းကအခုမှပေါက်တာဒုတိယမြောက်ရိုမီယိုထဲမှာပါတယ်ချောကလေးအောင်ရေခဲမြေအိမ်မက်ထဲမှာလည်းပါတယ်ဒါပေမဲ့မပေါက်ဘူးအဲ့လိုနဲ့နှစ်ခွေရှိသွားပြီနော်မပေါက်ဘူး။နောက်တတိယတစ်ခုပဲခွေးထုတ်လိုက်တိလား။ခုနကဆိုပြလိုက်ချင်း။မြောက်ဆုံးကလည်းချက်တယ်။မြောက်ဆုံးကိုလည်းချက်တယ်။ငါကကတော့တတ်မသိဘူး။နှိချိုးတဲ့နှိချိုးတဲ့တွေလည်းမပေါက်သေးဘူး။ဘယ်လိုရှိမလဲ။၃ခွေရှိပြီနော်။၄ခွေမြောက်။နည်းနည်းလေးစသည်ချင်း။တတိယချက်မှဖြစ်မျိုးသားနဲ့မျိုးသမီးကပို့ကြီးနဲ့ဖွာကြီးဖြစ်တဲ့ချိန်တွေထိဘဝဆိုတဲ့ဖက်နဲ့ကြီးကိုငါတို့စီးပွားရပါပဲ။ညတာတွေထားပါကွာ။တနေ့နေ့မှာတော့ပြန်ဆုံပါပေါ့ချစ်တဲ့တငယ်ချင်းများစွာ။တငယ်ချင်းများစွာဖြစ်ပါတငယ်ချင်းများစွာတချင်းကိုပဲနည်းနည်းသိလိုက်တယ်။စာသားကြီးကြောင်းသားကြီးနဲ့တိုက်စားနည်းနည်းလေးစပြီးတော့ပေါက်တယ်။ဒါပေမဲ့မပေါက်သေးဘူး။ဘယ်ချိန်မှပေါက်လဲဆိုတော့2003ထဲမှာ။ဘာလဲ?စားပါတယ်ခုနပြောတယ်ပလောင်ဆူတဲ့ဂျင်ကွင်းနဲ့မောင်သူညနေနဲ့တောင်သူတွေနဲ့တောင်ငူသွားတပင်ကိုဝင်ကြိုက်တာတကယ်တော့ဆူတယ်ဘာလဲတော့အဲ့ခါကျမှပေါ့တယ်ဖေဖော်ဝါရီ14ရက်ပါလေဟောအပရဆယ်ရဲ့ကျွန်တော်မွေးနေ့ဖျားသွားတယ်သူပြည့်ရဲ့လက်ဆော့ပေါင်းဝင်လေးကိုလည်းမှခုထိဆွဲထားတယ်ဘယ်တော့မှမချက်ချင်းပဲချက်လိုက်ပေါင်းပြီးပါဆိုဒါလေးပဲရှိတာဒါလေးမပေါင်းပြီးအောင်လုပ်တတ်နေတာဟုတ်ဝိလာစတ်တော့ဘာတဒါတကြွရမှာဒီလိုလေးတိုင်းစောက်ဖက်ဘူးတညာလုံးမဖဲဖုံးပြောခဲ့ဗါလဲတပွားလုံးစိတ်လုံးရှုံရောပဲပေးလိုက်ရတာဖုံးပြင်းတာပဲကြည်ရလိုက်တာပဲဒီဒီပဲပုံပေါ်အဲ့ဒီခါကျတော့ဘာဖြစ်လဲပေါက်သွားတာအဲ့ဒီအချိန်မှာကြမှာသူတကယ်အကြီးကျယ်ပေါက်တဲ့အချိန်ဟာဆိုင်းဆိုင်လိုက်ရှုံဆိုင်းဆိုင်လိုက်ရှုံမှာသူအဟောင်းနေပဲပြန်ဆုံတာအစ်စ်တိတ်ပြီးတော့မပေါက်လူတယောက်ကလေအေးမအောင်မြင်သေးကာလမှာပြောရင်မင်းကိုကောင်းပြီလို့ပြောလိုက်မအောင်မြင်သေးကာလမှာပြောရင်ကောင်းပြီစကေးမရှိတဲ့ကျွန်တော်ပြောရင်ကျွန်တော်လည်းငငယ်တော့ကပြောခဲ့ပြီအကြီးကျယ်အများကြီးပဲတော့ကောင်းကောင်းပြီလို့ပြောတယ်တက်တက်တက်ပါဆိုရှင်တော့ကနည်းနည်းမပြည့်ဘူးကားမွေးကျော်သွားတာမပြည့်တော့ကျော်သွားတာအဲ့လိုထင်တယ်
ဒါပေမဲ့အခုတင်ကြတော့ဟာတကယ်ကြီးမိုက်တယ်ဘွာမိဘွာအားကြရဲကြီးလိုက်လို့ရှိရင်ဗျာပြင်းမင်းတရင်းနေကြရဲအဲ့ဒါလေအဲ့ချိန်ကြမှာကျွန်တော်ဟိုးအရင်ကပြောခဲ့တဲ့စကားတွေအခုပြန်ပြောလက်ခံတယ်အဲ့လိုပဲဘွာဟာမအောင်မြင်ခင်မှာကြားမှာအဆင့်တွေပါပြရတယ်အများကြီးဖြတ်ခဲ့ရတယ်အဲ့ဒါကိုနောက်ပြန်လှည့်လိုက်ပြီဆိုရင်ကြောက်မတာဘူးအဲ့ကြောင့်နောက်ဆုံးအန်က never give up never give up လုပ်ဖို့အတွက်ကိုယ်မှအဲ့လိုအသိပညာရှိဖို့လိုတယ်ကိုစဉ်းစားရတယ်လေဟောသူတော်မှအဲ့လောက်အများကြီးလုပ်ခဲ့ရတည်တာကျွန်တော်2000ခုနှစ်မှာရန်ကုန်မြို့ကိုရောက်တယ်2013ခုနှစ်ကျမှကျွန်တော် AESC တင်တန်းကိုစောက်ခွင့်တယ်ရန်ကုန်မြို့ကိုရောက်တဲ့အချိန်မှာ0ဘာမှမရှိဘူးမိဘလည်းမချမ်းသာဘူးအဲ့လိုပဲရက်ကန်ရက်ကန်ကျွန်တော်လည်းဘဲတကောင်ပဲကျွန်တော်ကတည်းကလည်းတီးတယ်ချင်းလဲဆိုရင်တချင်းဆိုရမယ်လို့ထင်လားထင်ပါတယ်ဘယ်လိုလဲထပ်မဆိုပြရအောင်နော်ကျွန်တော်ဟိုမှာပြီးခဲ့တဲ့ဒလူပြူဟောပြောပွဲတော့ကဲတာဒီကြီးတချင်းဆိုပြခဲ့ရတယ်အဲ့ဒီ organizer တွေစေးထိုးလို့ဘယ်လက်ပြီးလဲပြီးတော့ကျောင်းသားတွေပြောဆရာချင်းဆိုတာအရင်ကောင်းနေတယ်ကဲတာဒီကြီးတချင်းလို့လို့ဆိုပြအဲ့တငယ်ချင်းများတော့ဆိုပြခဲ့ရတယ်ဒုက္ခနော်ဆရာခင်ဗျာစာပေဟောပြောပွဲတချင်းဆိုပြဒီခါပဲတော့ဘူးတော့မဆိုနိုင်မိုက်လည်းမပါဘူးနော်အဲ့တော့တချင်းနေလဲဆိုတော့ကျွန်တော်ကြပြားရေးလဲကြီးတယ်မြင်မြန်တစ်ခုရဆုံမဲ့ဆိုပြီးကျွန်တော်စပြီးတော့ကိုယ်လည်းနှစ်မှာလည်းညာစာအုပ်ထွက်တယ်နော်အဲ့လိုမျိုးကျွန်တော်ဘဲတကောင်အကြိုက်ဖြစ်ခဲ့ပြီဒါမဲ့ကျွန်တော်သိသွားတဲ့တနေ့မှာစာပေအသည့်တွေသူများတွေပြောပြတဲ့အသည့်တွေနဲ့သိသွားတဲ့တနေ့မှာကျွန်တော်တက်ခဲ့တက်မှတ်ပြီးတော့ပြီးခဲ့လို့ဒီညကိုရောက်ပါတယ်အခုကျွန်တော်တချင်းတွေလည်းမစိုးအားတော့ပါဘူးကြတားလည်းမကြည့်ရတော့ဘူးကြီးတွေလည်းမစွဲအားတော့ပါကို့အလုပ်ကိုပဲတစ်လိုက်မှမဲ့လုပ်တော့တယ်ဒါမဲ့ကို့ရဲ့ဘူးတရားလာတော့ရောက်တယ်ဆိုလိုချင်တာကအဲ့ဒီမှာအရေးကြီးတာကနံပါတ်1လမ်းကိုပြန်ချုပ်မယ်ဆိုရင် listen to learningကျွန်တော်တို့ကမှတင်ယူတော့သူများပြောတာဘာလို့လဲ။ဟုတ်ပါဘူး။ Explore တွေးလို့ဘာလို့လဲ။ဖြန့်ကျက်ရမယ်။ဖြန့်ကျက်ရမယ်။နံပါတ်3ကဘာလို့လဲ။အေးအဲ့လိုဖြန့်ကျင်ပြီးတော့နားထောင်ပြီးဖြန့်ကျက်ပြီးတော့တခုခုရရစိတ်နဲ့တက်ခဲ့တက်ခဲ့ကိုဘာလို့လဲ။တက်မယ်။ဒီပြီဘာလို့လဲ။ဒီနေ့အချိန်မှာ never ဖြန့်ကျက်ချုံမပြရဘူး။လူတိုင်းကအဲ့ဒီအရကိုရောက်လာနိုင်တယ်။အချုံပြီးရင်ရောက်เสียကြောက်။ရှင်းကျွန်တော်လည်းဒီနေ့ကရောက်တဲ့အချိန်ဘောအပေါင်းများစွာငွေပြောသာဝရမန္တလေးနဲ့ပန်းနုပြီးပေါင်းလောက်ရတဲ့အချိန်အများကြီးပဲကျွန်တော်ဇွဲတို့လည်းလုတ်ခဲ့ရတယ်။ဒါကျွန်တော်စာရည်တဲ့ဒီထက်မှလည်းပါတယ်ချုပ်ပိစာတွေရ။အများကြီးဖြတ်ခဲ့ရတယ်။အဲ့ဒီအချိန်မှာ skill တွေမပြည့်သေးတဲ့အချိန်မှာမပြပါဘူး။ကျွန်တော်တို့လူငယ်တွေက skill သိပြချင်တယ်။နည်းနည်းတော့တက်လာမှာပဲချက်တယ်။ယောက်ျားယောက်ျားလုတ်ချင်တယ်။အဲ့လိုယောက်ျားယောက်ျားလုတ်ရင်ကိုယ်နောင်နဲ့ကိုယ်ပူလာတယ်အတူတူပဲ။အဲ့တော့နောက်ဆုံးပုံမြင်လေးတစ်ပုဒ်ပြောပြပြီးဆုံးသက်ချင်ပါတယ်။အဲ့ဒီဟာကျွန်တော်ငါကလည်းဇက်တိပတ်ကို reader channel လာမှာနားထောင်လိုက်ရတယ်။ဘုရုဒ္ဓဇက်တော်ဆိုတာနဂါမင်းကြီးဘုရုဒ္ဓမှာအသားနှစ်ပါးရှိတယ်။ဆူလရုဒ္ဓမဟာရုဒ္ဓတွေ။မဟာရုဒ္ဓအေဂျင့်တွေတည်ငြိမ်တယ်။ဆူလရုဒ္ဓခတ်ဆောင်ကြွားကြွားအကုန်လုံးဖြဲမယ်။မင်းဘာကောင်းလဲငါဘာကောင်းလဲကြီးစီလို့ပါပြေးကြမလို့အားလုံးအမြင်မှာရန်ရှင်းတာဘာညာ။ပြေးပြေး။အဲ့ခါကျတော့မတည့်ဘူးသူထဲမှာဘလို့မထားလို့မရဘူး။ဖေးကမောင်းချအဲ့တော့လစ်တော့တယ်။အဲ့တော့အကူကလည်းဖေးရမလို့ပါနဲ့ဟိုတာကလေးဆိုတာမှားတတ်တယ်အဲ့လိုနဲ့အဖေကနေကြလိုက်ကိုကတောင်းမှလည်းတုံးကြီးမြောက်ကြကြာရပါမင်းတို့ကတော့ဘိုးတော်ဆိုညီကောင်တယောက်အထွတ်ဆွဲပြေးအောင်ဒီပြည်တိကရောက်တော့ဒီပြည်တိကရောက်သွားတဲ့ခါကျတော့သူတို့တယောက်ကငကားမှန်မသိတော့နေပြီးတော့ဆက်ဆံတယ်နေပြီးတော့ဆက်ဆံတဲ့ခါကျတော့အကြီးကတော့ပြေးတယ်အငယ်ကငကားမှန်တယောက်ဘာလို့ပြတယ်မမဘာလို့ပြတယ်ငါပြဆောင်ချက်ထိုးလိုက်အောင်ပြစ်သွားမှာနော်အခုပြတော့ငါစကေးတွေမပြဘူးငါတော့လည်းပြစ်သွားမယ်တက်မလာဘာလို့လဲအဲ့လိုလုပ်ချင်ဆရာတို့ကအဲ့လိုလုပ်ချင်အဲ့ဒါကြတော့ညီကြီးကဆုံးပြေပြီးမှလေကို့နေရာမဟုတ်ကို့မှာမပြည့်သေးလို့နေရတဲ့အချိန်မှာမင်းအမောက်မထောင်ဘူးအဲ့ဒါကျွန်တော်ဘွားရတကယ်ကိုလေးပြေချုံကျွန်တော်ပသိမ်မှာခုနကပြော2005ခုနှစ်မှာကျောင်းပြီးရတယ်နောက်ဆုံးမှာကျွန်တော်ဘွဲလုံးဆက်ပြီးရတယ်ကျောင်းမျိုးရောက်လာတယ်အင်္ဂလိပ်စာစလေးလာတယ်အင်္ဂလိပ်စာလေးလာတဲ့ကျောင်းမှာလည်းနိုင်ငံကျောင်းကိုကျောင်းသွားတဲ့ချက်ဘာကြီးပြောရင်အရင်ရှိတယ်ကျွန်တော်စာရင်းထဲမှာပါတယ်အဲ့လိုနဲ့အဝေးကနေလမ်းတက်ရတာဝေးလို့ဆိုပြီးအဲ့ကျောင်းရဲ့ဘေးနားလေးမှာနေကျင်တဲ့ခါဘွားရအခြေအနေကအဆောင်အားနေလို့လည်းအဆင်မပြေဘူးမပြေတော့အဲ့ကျောင်းထဲမှာဆုံးဒီတပိတ်ဆိုင်နဲ့ဆိုင်ရှိတယ်ဘယ်လိုလဲတဲ့ကျောင်းအင်္ဂါလုံးဝမပေးနိုင်လို့မဟုတ်ဘူးနော်ကျွန်တော်ကကြောင်းပြီးကြရအင်္ဂါကိုမင်းတော်ဖောက်ဖြစ်လိုက်တာတောင်းလည်းမတောင်းပြီးလဲဘူးပေါ့ကိုရှာတောင်းတော့ပြီးအဲ့ခါကျတော့အဲ့လိုပြေးဆိုင်မှာတူတူပြောရင်တော့ကျွန်တော်ကတကယ်ချင်းတော့ကိုကြီးတောင်းပြီးတော့နေတယ်အဲ့ဒီခါကျတော့သူတို့ဆိုင်မှာကျွန်တော်မနဲ့အချင်းချင်းနဲ့အချင်းစွဲလို့လုပ်ပြီးတယ်နေကင်းနေအားတဲ့ချင်းတောင်းလည်းမတက်တဲ့ကျောင်းကလည်းကတ်နေရဆိုကန်နေဆိုတော့စားသေးနေမှာဖြစ်နေရတယ်ကြားနေရတယ်စွဲတို့နေရင်လည်းကြားနေရတယ်အဲ့ဒီမှာကျွန်တော်စီကိုလာတဲ့အချို့ချို့တော်သူတွေကကျွန်တော်ကိုကြောင်းမိမှန်းလည်းမသိဘွဲရမှန်းလည်းမသိဘွဲမှန်းလည်းမသိအဲအမေခုံတုတ်တာအချို့မပြောအောင်ပြပါဘူးတော့တော့ကျွန်တော်ဒီရောက်လာတယ်ကျွန်တော်ခုံတုတ်တယ်လက်ဖြစ်ကျောင်းစေးတယ်ဒီကြောင့်ခြိုင်ကြည့်လိုက်ကွာအဲ့လက်ဖြစ်ကျောင်းဘက်ကပေးနေမယ်ဆိုရင်ခုနပြောညက်ပတ်နေပြီးတော့တောက်ချင်မှာ
ကျွန်တော်ဒီကပြင်တာဒါပေမဲ့တချို့ကတတ်တတ်မဲ့ကိုသူကကျဲလို့ရတာဘာဖြစ်ချင်လဲကျဲနေတာအဲ့လိုမျိုးဆိုတော့ကျွန်တော်ကငြိမ့်နေတယ်ရင်းထဲမှာတော့တခါကြီးစိတ်ထဲမှာဘာဖြစ်ဘူးလဲမကောင်းဘူးဒီကောင်မင်းငါ့ကိုဘာကောင်းမလဲမသိဘူးအဲ့လိုနဲ့တနေ့ကျတော့ကျွန်တော်အကြောင်းမှာကလင်းကနေနေတဲ့တစ်ပတ်ချာစီ presentation ရှိတယ်အဲ့ဒီ presentation ကိုကျွန်တော်သွားပြောမဲ့အချိန်မှာရှေ့ရလူကဘာလုပ်လဲလို့ထင်လဲဆိုတော့ကျွန်တော်ပကံလာသိတယ်လို့ကျွန်တော်ကကြောင်းမနဲ့ဒီလိုက်ပို့တယ်ကြောင်းပကံလာပကံနဲ့ပို့လိုက်ပြီးကောင်းလေးရဲ့အမဟုတ်ဘူးလို့ကျွန်တော်ပြောချင်လို့ presentation mic တောင်းပို့လို့လာတယ်တချို့ကကျွန်တော်အထင်သေးပြီးကြည့်ရတယ်တချို့ကကျွန်တော်အကြောင်းကိုသိရလို့ပြောဩသူတော့သူ့ရဲ့ scale ကို test လုပ်မယ်သဘောပေါ့နော်လူရှိသူရှိမှာသူ့ကိုသူဘယ်လောက်ပြောတတ်ပြီးစမ်းရင်းတဲ့သဘောဆိုတာသိတယ်အဲ့ဒီမှာလူလိုပြောရင်ကျွန်တော်ကောင်းကောင်းမွန်မွန်ပြောနိုင်ခဲ့တယ်အကုန်လုံး55မိနစ်လောက်ကို AC ကြောင်းပြီးပြောတယ်မိကုန်းတွေကိုလည်းဖြေနိုင်ခဲ့တယ်အဲ့လိုနဲ့ကျွန်တော်အကြောင်းကိုပြီးပါကြတယ်ဆိုလိုချင်တာကကိုကအားဖြည့်နေတဲ့အချိန်မှာမလိုအပ်တဲ့ scale တွေပြပါနဲ့အဲ့ဒီအပုံများတယ်ကိုကပြလိုက်လို့လည်းဘာမှမဖြစ်ဘူးမပြလိုက်လို့လည်းကို့မှာရုပ်ရော်သွားတာရော်သွားဒါပေမဲ့တကယ်ခုံနိုင်ပြီဆိုရက်အားပြည့်ဆိုတော့ဘာဖြစ်လဲတခါလေးခုံလိုက်ပါတစ်ချက်တည်းနဲ့ဘာဖြစ်သွားမလဲခဏခဏမြောက်ကြမြောက်ကြမလို့မယ်အဲ့ဒီမှာလည်းမောပြီးမခုံနိုင်ပြန်တော့ဘူးเนาะအဲ့ကြောင့်မလို့ကျွန်တော်တို့ဒီနေ့လူငယ်ဆိုတာဘာလုပ်ရမလဲလမ်းရမယ်လမ်းဆိုဒီမှာ L က land to the sea E ရ explore ပါတော့ A ရ England ဆိုတဲ့အာကအဲ့တာကက်ဟဲလိုဟဲပါဒီပါအားကြောင့်မေဒီလာဒီကကျောင်းသားရင်းနောက်ချိန်နောက်ချိန်ပြန်လဲဆုံးလေးဖြစ်ကြခဲ့တယ်ဆိုရင် never give up သတော်မှအရှုံးမပေးတဲ့လူငယ်ဖြစ်တဲ့ထိတ်ဆုံးတစ်မျိုးရောက်အောင်ခုံနိုင်တဲ့ land and အလန်းတော်အလော်လဲလူငယ်ဖြစ်တဲ့ကိုစီကိုစီအောင်မြင်တဲ့လူငယ်ဖြစ်တဲ့ပြန်လဲတွေ့ရပါစေလို့ဆုတောင်းရင်းနဲ့ဒီကိုဆုံးပါတယ်